သမောင်းနဲ့အိမ်မှာအလိုပဲအပြောဆိုကြတီချာဆိုတော့အဲ့ပုံစံလေးနဲ့ပဲကျွန်တော်ရှင်းလင်းဖို့လက်ဆောင်ပေးခဲ့ကြပါတယ်
Jesus Jesus